င်္ဂါပါရှင်တပတ်တွင်သတင်းအစီအစဉ်ကကြိုဆိုပါတယ်ဘူးသီးတောင်နဲ့မောင်နှောဒေသကိုတောင်ဆန်းစုကြည်ကိုရိုင်းတွားရောက်ပြီးအရဲသားတွေရဲ့လုံခြုံမှုကိုအကာအကွယ်ပေးနိုင်အောင်ဆောင်ရွက်ပေးဖို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးပုဂ္ဂိုလ်မစ္စတာ VJ နမီးယားကဒီဇင်ဘာလ10ရက်နေ့နေ့စွယ်နဲ့ကြီးညာချက်ထုတ်ပြန်တိုက်တွန်းလိုက်ပါတယ်တောင်ဆန်းစုကြည်အနေနဲ့နိုင်ငံတကာအသိုင်းအဝိုင်းရဲ့စိုးရိမ်ပူပန်မှုကိုသိရှိနားလည်တယ်လို့မိမိလက်ခံယုံကြည်ထားကြောင်းဒါပေမဲ့မြန်မာအစိုးရတာဝန်ရှိတဲ့သူတွေဟာသဘောထားတင်းမာသူတွေကိုဆန့်ကျင်ပြီးရက်တီဖို့ပြက်ကွက်တာအပြင်ဒေသခံတွေရဲ့လုံခြုံရေးအတွက်အကာအကွယ်ပေးရမယ့်အစားခုခံခြေပပြောဆိုမှုတွေကြောင့်ပြည်တွင်းမှာလည်းအားမလိုအားမရဖြစ်ရသလိုနိုင်ငံတကာအသိုင်းအဝိုင်းအနေနဲ့လည်းစိတ်မသက်မသာဖြစ်ရတယ်လို့မစ္စတာနမ်ဘီယာကပြောပါတယ်ဒီစိုးရိမ်ပူပန်မှုတွေကိုတုံ့ပြန်ဖြေရှင်းနိုင်မှသာမြန်မာအစိုးရအနေနဲ့လက်ရှိအခြေအသေးကိုဖြေရှင်းနိုင်မှာဖြစ်ပြီးမြန်မာနိုင်ငံအနေနဲ့နိုင်ငံတကာအသိုင်းအဝိုင်းကြားရည်တည်မှုကိုဆက်လက်ထိန်းသိမ်းထားနိုင်မယ်လို့ဆိုပါတယ်ရှင်။မြန်မာနိုင်ငံမှာဆယ်စုနှစ်ပေါင်းများစွာကြာမြင့်နေတဲ့ပြဿနာတွေကိုဖြေရှင်းနေရတဲ့အပေါ်နိုင်ငံတကာအနေနဲ့အချိန်ယူဆောင်ရွက်ခွင့်ပေးဖို့နဲ့နားလည်မှုရှိဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကဒီဇင်ဘာလ6ရက်နေ့ကပြောလိုက်ပါတယ်။ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းကိုဖီအန်နမ်ဦးဆောင်နဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်နဲ့နေပြည်တော်နိုင်ငံသားရေးဝန်ကြီးဌာနမှတွေ့ဆုံရမှာအခုလိုပြောဆိုခဲ့တာလို့နိုင်ငံတော်တိုင်ပင်ခံရုံးကသတင်းထုတ်ပြန်လိုက်တာဖြစ်ပါတယ်။ရခိုင်ပြည်နယ်အတွင်းတရားဥပဒေစိုးမိုးမှုလူသားချင်းစာနာထောက်ထားမှုဆိုင်ရာအထောက်အပံ့လုပ်ငန်းတွေဆောင်ရွက်နေမှုနိုင်ငံသားစီစစ်ဖို့တပ်သေးကံလက်မှတ်စီစစ်ထုတ်ပေးမှုဒေသအတွင်းတနေရာကနေတနေရာကိုလွတ်လွတ်လပ်လပ်ကူတန်းသွားလာမှုဆိုင်ရာကိစ္စရပ်တွေအပါအဝင်လက်ရှိကြုံတွေ့နေရတဲ့အခက်အခဲစိန်ခေါ်မှုတွေနဲ့ပတ်သက်တဲ့အကြံပြုချက်တွေကိုကော်မရှင်အဖွဲ့ကိုပြောကြားခဲ့တယ်လို့လည်းပါရှိပါတယ်ရှင်။မြန်မာနိုင်ငံရဲ့ရခိုင်ပြည်နယ်မြောက်ပိုင်းအခြေအနေတွေနဲ့ပတ်သက်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းကိုဖီအန်နန်နဲ့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုတို့အင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာတွေ့ဆုံခဲ့တယ်လို့သိရပါတယ်။မစ္စတာကော်ဖီအန်နန်ဟာရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ရဲ့အကြီးအကဲဖြစ်တဲ့အတွက်ရခိုင်ပြည်နယ်ကပဋိပက္ခတွေနဲ့ပတ်သက်လို့ဆက်ဆက်အခြေအနေတွေကိုဆွေးနွေးဖို့တွေ့ဆုံရတာဖြစ်တယ်လို့အင်ဒိုနီးရှားသမ္မတကပြောပါရယ်။ဘာလီကျွန်းမှာကျင်းပမဲ့ဒီမိုကရေစီဖိုရမ်ညီလာခံမတိုင်ခင်မိနစ်40လောက်ကြာတဲ့ဒီတွေ့ဆုံပွဲမှာရခိုင်ပြည်နယ်မြောက်ပိုင်းမှာလူသားချင်းစာနာမှုဆိုင်ရာပြဿနာကိုဖြေရှင်းနိုင်ဖို့ကူညီလှုပ်ဆောင်ရမယ့်ခြေလှမ်းတွေကိုပြောကြားခဲ့ကြောင်းရခိုင်ပြည်နယ်အခြေအနေကိုမြန်မာနိုင်ငံနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့ဆွေးနွေးဖို့ပြီးခဲ့တဲ့အပတ်ကအင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးဌာနကိုဆွေးလုပ်ခဲ့ကြောင်းအင်ဒိုနီးရှားသမ္မတကပြောဆိုခဲ့ပါတယ်ရှင်။မစ္စတာကော်ဖီအန်နန်ဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်အဖွဲ့ဟာရခိုင်ပြည်နယ်ခီးစင်အပါအဝင်နေပြည်တော်မှာနိုင်ငံတော်အကြီးအကဲတွေနဲ့တွေ့ဆုံခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီးရန်ကုန်မြို့စုလီရှန်ဂရီလာဟိုတယ်မှာဒီဇင်ဘာလ6ရက်နေ့ညနေပိုင်းကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်နယ်မှာလုံခြုံရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေတရားဥပဒေစိုးမိုးရေးကိုလိုက်နာဆောင်ရွက်ဖို့အရက်သားတွေကိုအကာအကွယ်ပေးဖို့လူသားချင်းစာနာထောက်ထားရေးအကူအညီတွေကိုအဟန့်အတားမဖြစ်စေဖို့နဲ့ကော်မရှင်ရဲ့လုပ်ငန်းတာဝန်အရေးပါပုံတွေကိုမစ္စတာကော်ဖီအန်နန်ကပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကြောင့်နေမြေအေးချမ်းမှုပြက်ပြားခဲ့တဲ့ဒေသတွေမှာလူအခွင့်အရေးချိုးဖောက်မှုတွေဖြစ်ပွားနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေတာကြောင့်ကော်မရှင်အနေနဲ့အထူးစိုးရိမ်ပူပန်ကြောင်းလည်းပြောပါတယ်။ရခိုင်ပြည်နယ်ကမွတ်စလင်တွေအရင်နဲ့ပတ်သက်လို့ဒေါက်အောင်ဆန်းစုကြည်ရဲ့နိုင်ငံတကာမှာရှိတဲ့ဩဇာနဲ့အင်အားကိုသုံးစွဲဖြေရှင်းမှုအချိန်တန်ပြီလို့သမ္မတဟောင်းဦးသိန်းစင်ရဲ့ပြောရေးဆိုခွင့်ရှိသူဟောင်းပြန်ကြားရေးဝန်ကြီးဟောင်းဦးရဲထွတ်ကဒီဇင်ဘာလ9ရက်နေ့ကပြောကြားလိုက်ပါတယ်။မလေးရှားဝန်ကြီးချုပ်နာချစ်ကရိုဟင်ဂျာမွတ်စလင်တွေအရေးကိုယ်တိုင်ဆန္ဒပြခဲ့ပြီးမြန်မာနိုင်ငံကပကတိအခြေအနေကိုအိမ်နီးချင်းအာဆီယံနိုင်ငံတွေနဲ့ပုံမှုထိတွေ့ဆက်ဆံပြီးပုံမှုနားလည်လာဖို့ဒေါက်အောင်ဆန်းစုကြည်အနေနဲ့ဆောင်ရွက်သင့်တယ်လို့ထင်ကြောင်းလဲဥရဲထွတ်ကသူ့ရဲ့ Facebook လူမှုရေးစာမျက်နှာမှာရေးသားထားပါတယ်။ဒီရေးသားချက်မှာအဓိကအဖြစ်ဒီဇင်ဘာလ3ရက်နေ့တနင်္ဂနွေနေ့ကမလေးရှားဝန်ကြီးချုပ်ဦးဆောင်ပြီးရခိုင်ပြည်နယ်ကမွတ်စလင်တွေအရေးဆန္ဒပြပွဲအပေါ်ဝေဖန်ထားတာဖြစ်ပြီးဒီလိုဆန္ဒပြတာဟာသူ့ရဲ့နိုင်ငံရေးအကျိုးအမြတ်အပေါ်မြန်မာနိုင်ငံအခြေအနေကိုအသုံးချလိုက်တာလို့လဲထောက်ပြဝေဖန်ထားပါတယ်ရှင်။မလေးရှားနိုင်ငံကိုမြန်မာအလုံသမားတွေဆေးလွှတ်နေတာတွေယာယီရဆိုင်ထားဖို့နဲ့ခွင့်ပြုချက်ကြပြီးသားဆေးလွှတ်ဖို့ရှိနေတဲ့အလုံသမားတွေကိုပို့ဆောင်တဲ့အခါမှာလည်းပြဿနာတစုံတရာဖြစ်လာခဲ့မယ်ဆိုရင်အေဂျင်စီတွေဘက်ကအကုန်ကြားခံပြီးအလုံသမားတွေကိုပြန်လည်ခေါ်ယူဖို့အလုံသမားညွှန်ကြားမှုဦးစီးဌာနကကြေညာချက်ထုတ်ပြန်လိုက်ပါတယ်။မလေးရှားနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်အခုလိုကြေညာချက်ထုတ်ပြန်ရတာလို့အလုံသမားလူဝင်မှုကြီးကြေးရေးနဲ့ပြည်သူ့အင်အားဦးစီးဌာနအမြဲတမ်းအတွင်းဝင်ဦးမျိုးအောင်ကပြောပါတယ်ရှင်။ဒီမိုကရေစီခေတ်မှာအာဏာအတွက်လက်နက်ကိုင်ပြီးအခွင့်အရေးတောင်းဆိုလို့မရနိုင်ဘူးလို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်နိုင်ကပြောလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာရုရှားသံအမတ်ကြီးနီကိုလေးလစ်စတိုဘတ်အော့ဖ်ကို
ဒီဇင်ဘာလ6ရက်နေ့ကလက်ခံတွေ့ဆုံနေမှာမြန်မာနိုင်ငံမှာလက်ရှိဆောင်ရွက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဆွေးနွေးရမှာအခုလိုထည့်သွင်းပြောကြားခဲ့တာလို့တမတော်ကာကွယ်ရေးဦးစီးချုပ်ရုံးရဲ့ Facebook လူမှုစာမျက်နှာမှာဖော်ပြထားပါတယ်။ပါတီဆောင်လမ်းကြောင်းမှာနိုင်ငံရေးအရာအလုံးကိုလမ်းဖွင့်ပေးထားတဲ့အတွက်ပေးထားတဲ့အခွင့်အရေးတွေနဲ့အညီပါဝင်ရှင်ပြိုင်တောင်းဆိုရမှာဖြစ်ကြောင်းနဲ့NCA အပြည့်ရဲ့စာချုပ်လက်မှတ်မထိုးတဲ့အဖွဲ့အစည်းတွေရဲ့လက်မှတ်မထိုးရခြင်းအခြေခံအကြောင်းရင်းတွေနဲ့ပတ်သက်ပြီးရုရှားတန်အမတ်ကြီးနဲ့အမြင်ချင်းဖလှယ်ခဲ့တယ်လို့လည်းကာကွယ်ရေးဦးစီးချုပ်ရုံးရဲ့ Facebook မှာထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာအစိုးရတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေရဲ့လုံဆောင်ချက်တွေကိုပြစ်တင်ရှုတ်ချဖို့နဲ့အကြမ်းဖက်အဖွဲ့တွေအဖြစ်သတ်မှတ်ဖို့အရေးကြီးအဆိုကိုဒီဇင်ဘာလ9ရက်နေ့ကရှမ်းပြည်နယ်လွှတ်တော်မှာအတည်ပြုလိုက်ပါတယ်။အဲ့ဒီဆိုကိုမဲခွဲဆုံးဖြတ်ရမှာထောက်ခံတဲ့သူဥယီအရေးအတွက်အများသာကြောင့်လွှတ်တော်ကအတည်ပြုပြီးတော့အကြမ်းဖက်အဖွဲ့တွေအဖြစ်ကြီးညာသွားမဲ့သဘောဖြစ်တယ်လို့ကြောင်မဲမျိုးနယ်က SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ဖြစ်နေလွှတ်တော်ကိုယ်စားလှယ်ဆိုင်ထွန်းညံကပြောပါရယ်။လာရှုံမျိုးနယ်ကျန်းကိုင်ဖွံ့ဖြိုးရေးပါတီလွှတ်တော်ကိုယ်စားလှယ်ဦးအောင်သူတင်သွင်းတဲ့ဒီအဆိုကိုဆွေးနွေးရမှာတမတော်သားကိုယ်စားလှယ်2ဦးနဲ့ကျန်းကိုင်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်4ဦးကထောက်ခံဆွေးနွေးခဲ့ပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစလဲတူကတော့ကန့်ကွက်ဆွေးနွေးခဲ့ပါတယ်။ဒီဆိုကိုကန့်ကွက်ကြောင်းရှမ်း၊ကချင်၊မွန်၊ရခိုင်တို့ကအရက်ဖက်လူမှုအဖွဲ့အစည်းတရားကျော်ကရှမ်းပြည်နယ်လွှတ်တော်ရုံးကိုအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်ရှင်။မြမတက်မတော်သားတွေကခလင်းငယ်တူကိုနှိမ့်ဆက်ညှဉ်းပန်းနေတယ်ဆိုပြီး UK နိုင်ငံအခြေစိုက် Daily Mail သတင်းဌာနကဓာတ်ပုံနဲ့မှားယွင်းဖော်ပြခဲ့တာတွေနဲ့ပတ်သက်လို့ဥပဒေကြောင်းအရာဖြစ်စေနိုင်ငံတကာစာနယ်ဇင်းလှုပ်ထုံးလုပ်နေတွေအရာဖြစ်စေမြမဆွေးဝါးဘက်ကတုံ့ပြန်သွားမယ်လို့နိုင်ငံတော်သမ္မတရုံးကဒီဇင်ဘာလ9ရက်နေ့ကသတင်းထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့က Daily Mail သတင်းဌာနကဖော်ပြခဲ့တဲ့သတင်းဟာအင်တာနက်စာမျက်နှာတွေမှာလည်းပြန့်နှံ့နေတဲ့အတွက် Daily Mail သတင်းဌာနအနေနဲ့တာဝန်ယူရမယ်လို့သမ္မတရုံးပြောရေးဆိုခွင့်ရှိသူဦးစောထီကပြောလိုက်ပါတယ်။ဒီတစ်ပတ်အတွက်သတင်းအစီအစဉ်ကတော့ဒီလောက်ပါပဲရှင်။